အားလုံးမဲမင်္ဂလာပါခင်ဗျာဒီတင်ဆက်ပေးချင်တဲ့ဇာလန်းလေးကတော့ကျဲတိုက်ဆိုတဲ့ဇာကားလေးပဲဖြစ်ပါတယ်ဇာလန်းစာပင်လယ်ရမကြီးပစွန်စိတ်ရဲ့သားဦးကျော်တန်းကသူ့အဖေအမွေပေးခဲ့တဲ့တစ်တာကြီးကိုအခုသူ့သမီးအောင်မိုးမင်းကိုလက်ဆင့်ခံပြီးသူဟာတရားအားထုတ်တော့မှဒါပေမဲ့ခတ်တာကသမီးတပြားအခါမလဲဆိုသလိုအောင်မိုးမင်းကိုလည်းစိတ်ချရအောင်အိမ်တော်ရဲ့သားချပေးဖို့စီစဉ်တာငနေမကဘီမရှဲတဲ့လက်လက်ဆက်ဆက်နဲ့အဲ့တော့သူ့အဖေကပဲတင်းတော်တာစီစဉ်ပေးမယ်ဆိုပြီးသူ့ဆန်ဆန်ရဲ့မန်နေဂျာအောင်ရဲနဲ့ပဲဆော်ခိုင်းလိုက်တယ်ခရီးပြောတာပါဒါပေမဲ့လေအောင်ရဲတို့ကစော်ပြီးနားမလဲရပြီးသွားတော့အချိုးတွေပြောင်းပြီးအလုပ်လည်းမလို့ပွေးကျင်တိုင်းဖွေးနေတာအဲ့ပြင်ငနေကနှကောင်ကြပါဖြစ်နေတော့အခုနောက်ကလိုက်ပြဿနာရှာတော့အောင်မုံမြင်တို့ကရှက်လို့သူပါသူအိမ်ထဲမှာဘိုင်းကောင်းချောက်ပြီးနေတာအခုသူ့ဖေကောင်းမှုနဲ့အာစင်နေပါဖြစ်ရတော့ငနေမှလည်းဝါနေနေပြီးငိုတယ်ဟေးဟိုနှကောင်ကြထားတယ်ကင်မကတော့ပတ်စပီးလိုက်တော့အဆင်ပြေသွားပြီနောက်လေမကြမကြလာမယ်ဆိုပြီးပြန်ချသွားရောပြန်ချသွားတော့မှအောင်မုံမြင်ကိုတခါလာချော့ပြီးအောင်မုံမြင်ကလည်းရိုးတော့အောင်ရဲတော်ကီအောင်မှာမျောသွားပြီးအဆင်ပြေသွားပြန်ရောအလိုအဆင်ပြေသွားကမှဖះကပြန်သူတငယ်ချင်းကေတီအောင်မျက်နှာတွေလိုငနေမကဘဝပြက်နေရဆိုတာနဲ့အောင်မုံမြင်လည်းတနာပြီးငချောက်ဟုတ်ကိုအိမ်ခေါ်မယ်လို့တာတယောက်ခြားကမကြိုက်တော့လို့နဲ့ဒါပေမဲ့လည်းစိတ်ကောင်းရှိတဲ့အောင်မုံမြင်ကတော့တငယ်ချင်းကိုအိမ်ရောက်ခေါ်ပြီးကျွေးမွေးစောက်ရှောက်ထားလိုက်တယ်ပြီးတော့ငွေချေးကစားလိုလေသေးမရှိအောင်ထားရင်ဖះဘူးတော့လိုက်ဖို့ပြလိုက်သေးတယ်ဒါပေမဲ့လည်းငချောက်တပြားမကဲညာဆိုတဲ့အတိုင်းအငချောက်တပြားချောင်းပဲယောက်ျားဖြစ်သူရဲ့လောက်ကြညင်ကိုခံလိုက်ရပြီမသေးကောင်းမပြောက်ကောင်းဒိုင်းရားတွေနဲ့ဦးသူကျော်စီရောက်ချလာရောအဲ့ဒါနဲ့ဥသူကျော်လည်းငချောင်းတပြားမကဲညာဆိုပေမဲ့ထက်ကဲပေးလိုက်ပြီတခါတည်းထမင်းကိုတူနဲ့စားရင်သူနဲ့ပတ်သက်တဲ့အကြောင်းအရာတွေပါတခါတည်းစုံစမ်းပေးလိုက်တယ်ပြီးတော့ထံဟာတတ်တာတော့အောင်မုံမုံမြေအတွက်ပြန်ဖို့ယထာလက်မပါဝဲပေးလိုက်ပြီတယောက်ချားကိုတော့အရင်လုံးမယုံတော့ဘူးမှားလိုက်တယ်အဲ့ဒါနဲ့အောင်မုံမုံမြေလည်းတယောက်ချားစီဝန်သားအယားနဲ့ပြန်ချလာတော့အောင်ရဲတို့ကငချောင်းတပြားနဲ့တာယာနေပြီအမတီးကြမကြီးကောင်းကောင်းနဲ့အသုံးတွေတီးထုံနေပြီဒီတယောက်မြတ်ကအောင်မုံမုံမြေပစ္စည်းတွေတော့မောင်းမိုင်းစီနေပြီအမသူ့အဖိုးပစွန်စိတ်ရဲ့အထုပ်ပတ်တီတွေပါတယ်ဖတ်ပြီးရန်နာတိုက်ပါတူဖို့ကြံနေတာအောင်ရဲကတော့ရန်နာတိုက်ထန်းငချောက်တိုက်ပဲတီးရင်နေတော့သူမိမရောက်နေရတော့တတိမထားမိဘူးအသုံးတီးပဲဆိုပြီးအခါနဲ့ခေါ်ချသွားတာခေတီအောင်မြတ်ကလည်းအင်းညင်ပါဝါကမသိဘူးအဲ့တော့စူပါကတ်အောင်မုံမမြင်လေရင်းနှွေးနာပြီးဦးသူကျော်စီပဲပြန်ချလာလိုက်တယ်ပြီးတော့သူတို့ကလေးသားချေဖို့တိုင်းမသင်ခိုင်းရင်ကလူတွေကတော်တော်ကြောက်ဖို့ကောင်းတယ်ဆိုတာဥသူကျော်ကသူ့ဘဝနဲ့ရင်းခဲ့ရတာတွေကိုပြန်ပြောပြလိုက်တယ်။ရင်းနှုံးကဥသူကျော်ကမြို့အောင်အဲ့ဒါသူကဟိတ်ရမရှိပဲအကုန်လုံးနဲ့ဒန်းလူပေါင်းပြီးထမင်းစားတော့လေငချောက်ဖို့လှလေးရှိတဲ့အဆိုင်ပဲအမဥသူကျော်ကအကောင်ဆိုတော့ငချောက်ဖို့လေးကသူ့ကိုကြွေတော့တာနဲ့စောစောကသူနဲ့ပေါင်းတဲ့ကောင်တွေကဥနုနွားချုံပြီးသူ့ကိုထောင်ချောက်စင်ရောထမင်းဆိုင်ကအဖွားကြီးကိုသူတတ်ပါတယ်ဆိုပြီးသူ့ခေါင်းအောက်ကတနပ်ပါယူခွဲစင်တော့ဥသူကျော်လည်းငြင်းမရတော့ပဲတတတကြွန်းထောင်ကြသွားရောထောင်ကြသွားတော့သူ့စော်ကလည်းသူ့ကိုခွင်စင်တဲ့ကောင်းနေပဲယူသွားတယ်ဆိုတော့ဒီတစ်ခါဥနုနွားချုံတာကဥသူကျော်အလိုနဲ့ဥသူကျော်လည်းကျုံးပေါ်မှာပဲအချိန်တွင်ကုံဆုံးရင်သူ့ဘဝကိုသူ့မချေမနှက်ဖြစ်နေတော့အမဆရာကြီးဥမိုင်းစော်နဲ့စုံရောစုံတော့သူလည်းသူ့အကြောင်းတွေဆရာကြီးကိုပြောပြရင်သူ့အဲ့လူတွေကိုလက်စားချင်တယ်ဆိုတာနဲ့ဆရာကြီးလည်းသူ့ကူညီမယ်ဆိုပြီးသူတို့တွေကျုံးပေါ်ကနေလေသေးလေးနဲ့ထွက်ပြေးတာကံကောင်းခြင်းတော့မုံတိုင်းပြီတာဥမိုင်းစော်ကတေရောဥစုချော်ကတော့ကျွန်းကျွန်းပေါ်ရောက်သွားပြီအမရန်နာတွေပါတွေထွေပြီးစိတ်တည်နေရေးထားတယ်မှတ်တမ်းထူတော့ပင်လယ်တမဥပစွန်စိတ်ရန်နာတွေဆိုတာသိလိုက်ရတယ်အဲ့ဒါနဲ့သူလည်းရန်နာတို့နေရာပြောင်းဖွက်လိုက်ပြီသုံးဖို့ဆဲဖို့ပဲယူချလာလိုက်တယ်ပြီးတော့သူ့ကိုကြောက်ချခဲ့တဲ့ကောင်ကိုလက်စားချေလိုက်ပြီခြေရာဖြောက်နေတာအခုအဲ့ရန်နာတွေပတ်သက်တဲ့အောင်မိုးမြင်ကပါသူ့စီရောက်ချလာတော့တစ်ချက်ကိုနှစ်ချက်ပြတ်ဆိုပြီးသူ့အဖိုးထားခဲ့တဲ့မြေပုံကိုသူ့ကိုဘေးဟိုနေရာသူရှင်းပြမဲ့ဆိုပြီးမချပါဘူးဟိုအတီးချမ်းတဲ့နှစ်ယောက်ကမသာပေါ်သွားရောမသာပေါ်သွားတော့စာဘူးဥတီတော်ကပါလာပြီးစုံစားလိုက်တာစာဘူးတို့ကလှုပ်เสียရအောင်မလို့ဘူးတားတည်သွားရောကြွန့်ချာအရာနဲ့ထွက်ပြေးဖို့လုံနေတဲ့ဥသူကျော်တို့ကိုလိုက်ဖမ်းပြီးအချိုးချောင်းမေးကြည့်တော့ဟုတ်တယ်သူတို့တတ်တာအရာနဲ့သူတို့လည်းတပ်ပုံတန်းနည်းတွေပြောပြရင်ကေတီအောင်မြတ်ကိုတော့အောင်မုံမြင်တတ်တာမချောက်ဖို့ကြိုက်တဲ့အောင်ရဲကတော့သူ့ဘာသူထွက်ပြေးရင်ကျိုးညိသေးတာအဲ့ဒါပြီးတော့သူတို့ယန္တနာတွေသွားရှာဖို့လုပ်နေရင်အဲ့ယန္တနာတွေချောင်းသေးတဲ့ငနဲ့တပွေကလာရှုပ်လို့အောင်မုံမြင်ပဲမှုတ်သားလိုက်တာဆိုတော့ဦးဒီကလည်းအဲ့ပုတ်ကွက်ချောင်းပဲသူ့ကတရက်ခန်းတွေကိုရဲမိတာဆိုပြီးအလိုအစိတ်သုံးတတာကကျုံးပေါ်ကလူတွေကျုံးပေါ်ကလူတွေဆိုတော့စုံစမ်းရင်ဥသူကျော်တို့ကိုမိတာဆိုပြီးသူတို့ကိုထောင်ချဖို့လုပ်သူတို့ကလည်းယန္တနာမြေပုံဖေးပြီးစားဖို့ဦးဒီကိုရှာခိုင်းပြီးရွှေသေးချောင်းလောက်ခိုင်းရင်ပြီးဆုံး
်သွားပြီးပေးချင်တဲ့ message ကတော့အချောက်တဖုံးကဲထုံးမိရင်ရေခဲเจ้าမှလူစားခံရတယ်ဆိုတာပါပဲ။ဟုတ်ပါအားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာ။